ားလုံးပဲမင်္ဂလာပါဒီလာမဲ့အော်တိုဘာလ10ရက်နဲ့17ရက်နေ့တနင်္လာနေ့နဲ့အင်္ဂါနေ့ကြပါတယ်မနေ့9နိုင်ရနေပြီးတော့ညနေ9နိုင်အထိရန်ကုန်မြို့ရဲ့ဒီ Lotte Hotel မှာကျွန်တော်တို့ Anti Revolution Conference ကိုရန်ကုန်မှာဒုတိယအကြိမ်ပြုလုပ်သွားမှာဖြစ်ပါတယ်ဒီတနင်္လာကအားလုံးအတွက်အရန်ကိုကောင်းချီးရမယ့်တနင်္လာဖြစ်တယ်တရက်မှာသခင်ယေရှုခရစ်တော်ကတမန်တော်3ယောက်ကိုတောင်ပေါ်ကိုခေါ်သွားတဲ့အခါတကယ်ကောင်းကင်နိုင်ငံရဲ့အရသာတကယ်ပုံနမိတ်တွေနဲ့ပြည်စုံတဲ့အဘာဝလွန်နေပေတဲ့ကိုယေရှုကတပည့်တော်3ယောက်ကိုခေါ်သွားတယ်လို့ပဲဒီတင်တန်းကကျွန်တော်တို့ညီကိုမောင်နှမတွေအားလုံးကိုသဘာဝလွန်နဲ့ဖရာသခင်ရဲ့မျက်မှောက်တော်တွေကိုခေါ်သွားမဲ့တင်တန်းဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်တိုးထီုံမဲမဟုတ်ဝိညာဉ်လောကဝိညာဉ်နေနမိတ်တွေကိုတကယ်ခေါ်သွားမဲ့တင်တန်းဖြစ်ပါတယ်။ဒါကြောင့်အရောက်တိုင်းပဲလုံးဝလက်မလွတ်ပဲနဲ့လာရောက်ပါဝင်ဖို့အတွက်အရောက်တိုင်းကိုခေါ်ပိတ်ချင်ပါတယ်။ရန်ကုန်အနီးတစ်ဝိုက်တာမကပါဘူး။မြန်မာပြည်ရဲ့အနေနဲ့အရရမှာရှိတော့ညီကိုမောင်နှမများတာမကနိုင်ငံတကာမှာရှိကြတဲ့ညီကိုမောင်နှမများလဲဒီတင်နန်းကိုအချိန်ရမယ်ဆိုရင်လာရောက်ပြီးတော့လူကိုယ်တိုင်လာရောက်တက်ရောက်ပြီးပါဝင်ဖို့အတွက်အထူးပဲဖိတ်ခေါ်ချင်ပါတယ်။အဲကြောင့်အားလုံးပဲတင်နန်းကိုလာခဲ့ပါမနေ့9နိုင်ရနေညနေ9နိုင်အထိဖြစ်ပါတယ်။ session တိုင်း session တိုင်းဟာဖရာသခင်ရဲ့ဘုန်းတော်နဲ့တကယ်ထိတွေ့ခြင်းခံစားရမယ်တင်နန်းဖြစ်တဲ့အတွက်မပြက်ကွက်ပဲလုံးဝလက်မလွတ်ပဲအားလုံးပဲလာခဲ့ဖို့ဖိတ်ခေါ်ပါတယ်။အားလုံးပေါ်မှာဖရာသခင်အထူးပဲကောင်းချီးပေးပါစေ။